အားလုံးမင်္ဂလာပါကျွန်တော်နေနေဥပုသ္စာပြည့်တင်ကန်းစာကိုဆက်လက်ပြည်လာရအောင်ကောင်းစင်ရတော့ຈန်ຕັ້ງခက်ခဲတော့လမ်းຈန်ຕັ້ງခက်ခဲတော့လမ်းဖြစ်ပါတယ်ဒီနေ့ဟာတော့ January 16ရက်စနေနေ့ဖြစ်တယ်အဲ့တော့ကြောင့်ကျွန်တော်နေနေရှေးဥဆိုာအလွတ်ຈန်ချက်ကိုဖတ်ရအောင်အရှာခိုင်း169 ยาโกอမျိုးသားတို့တွင်မျက်နာတော်ကို क्वे ထားတော်မူသောထာဝရဘုရားကိုငါသည်စိုင်းငန့်မျော်လင့်မိ။အကြံချက်အဖျင်းတဲ့တို့ကိုဖောက်ဖျက်ကောင်းချစ်ပေးပါစေ။ဟေရှာယဘာပြောလဲဆိုတော့ယာကုတ်အမျိုးသားဒီကိုဖခင်ကမျက်နာကိုဝဲတယ်။ပြောချင်တာကဘုရားစကားနာမထောင်တဲ့အတွက်အเจ้าဖခင်ကသတို့ကမကြည့်ဘူးမျက်နာမလဲဘူးဒါပေမဲ့ เอเชียะเนเนสู่ตองไปรพยาแม่นะโกพยาเยแม่นะตาเปบุคคลง่ลินไปรตองขันนะตวยะเจนเราอุบพุทธาพี่ดีอัปัตตวยเราไล่ละเดคามาสาเยเสอะเนเนดีอุบมาตคุกเปทาเดอเมริกันไทม์ปีนิวยอกเมุหมีหลองหมตคุกผิดบวอเดเอราก็นิวยอกเมุฮาลัมโซเดดิตามาผิดเดเอลโลมีหลองเดคามาเลแทไตจีมีหลอง မီလောင်တဲ့ခါမှာအဲလေးထပ်တိုက်ကြီးမဟုတ်ဘဲနဲ့မီလောင်တဲ့တိုက်မှာစဒုထ်တိုက်တက်မှအမျိုးသမီးတယောက်ရှိတယ်။အဲ့ဒီမျိုးသမီးဟာမြင့်မမြင်အမျိုးသမီးဖြစ်တဲ့အတွက်ကြောင့်သူ့ကိုဘယ်လိုကယ်ရ၊ကယ်ရမလဲဆိုတာမီတတ်သားဒီတော်တော်စိတ်ပူနေတယ်။လေကားထောင်မဲဆိုရင်လေဘေးအင်ကလေကားထောင်လို့မရဘူး။ဒါနဲ့ဒီလိုအချိန်မှာအာသူ့ဖခင်ရောက်လာတယ် ထူဖခင်နေနဲ့ဒီအတန်ချစ်ဆက်ကနေသင့်ပြောလိုက်တယ်တမင်းဖိဖေပါတမင်းအွဲ့ဒီအာပိုက်ပိုက်ဒီနော်အောက်မှာပိုက်တွေဖြန်ထားတယ်အဲ့အတွက်ကြောင့်တမင်းဒီပဒေံပေါက်ကနေရဲရဲတင်းတင်းခုန်ချလိုက်ပါလို့ပြောလိုက်တယ်ဒီအမျက်မမြင်မျိုးတမင်းအနေနဲ့ဖခင်ရဲ့အတန်ကိုကြားတဲ့အခါမှာ ဖာခင်ရဲ့စကားကိုယုံကြည်စိတ်ချတဲ့အတွက်ကြောင့်ပရင်းပါဝါနဲ့ခုံချလိုက်တဲ့အခါမှာပိုက်แทဲကိုရောက်ပြီးတော့မီလောင်မှုဒီဒန်မီလောင်မှုအန်ဒီယားကနေကင်းလို့ big လွငိန်ချမ်းတာကိုရတယ်ဆိုတာတူရ။ဒါကျွန်တော်ကြည့်လိုက်တဲ့အခါမှာကိုဖာခင်ကိုယုံကြည်တဲ့စိတ်ချတဲ့ဖာခင်ရဲ့စကားကိုနားထောင်မှုဖြစ်တယ်။ဒီလိုပဲဖယားအနေနဲ့မိမိရဲ့သားသမီးများ နော်ကောင်းစားဖို့ရန်အောင်မြင်ဖို့ရန်သူရဲ့စကားကိုနားထောင်စေခြင်းနဲ့ဒါပေမဲ့တခါတလေကျွန်တော်တို့ဒီအပတ်တင်ကန်းစားပါလေဆိုတော့ဖရာသားသမီးအရင်နဲ့ဖရာစကားနာမထောင်တဲ့ခါမှာဖရာအနေနဲ့လိုအပ်ရင်စုံမှတုံတင်ဆက်လို့တယ်နော်ပို့ပြီးတော့မှာတဲ့စကားကိုပြောဆက်လို့တယ်ကျွန်တော်တို့အနေနဲ့အဓိကတင်ကန်းစားอยู่ရမယ်ဆိုရင်ဖရာစကားနာမထောင်တဲ့ခါမှာ ယူတာလိုမျိုးတည်းကဒုက္ခရောက်တယ်အခက်ခဲရောက်တယ်အဲ့ဒါကိုကျွန်တော်အာဒီသင်ခန်းစာယူနိုင်ဖို့ရန်ကျွန်တော်အနေနဲ့အားပေးချင်ပါတယ်ဆုတောင်းရအောင်ကောင်းကင်ပေါ်၌ရှိတော်မူသောကျွန်တော်တို့ဘုရားဒီကျွန်တော်တို့အာ φαν စင်ပါဤကဲတန်ပါဤကျွန်တော်တို့ကောင်းကျိုးအတွက်ဆီစဉ်ပါဤကျွန်တော်တို့ဘုရားစကားကိုနားထောင်ပါကကျွန်တော်တို့ဒီဒီဘဝ၌အကောင်းဘုရားကပြင်ဆင်ပေးပါဤထို့အတွက်ကြောင့် ဖျားယံစကာနာထောင်ပြီးဖျားယံစကာလိုက်လျှောက်ခြင်းအပြင်လောက၌ပျော်ရွှင်ခြင်းအောင်းမြင်ခြင်းရရှိနိုင်ဖို့ရန်ကောင်းကြီးချပေးတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏အာမင်